ကားနဲ့ပြောချင်လို့ခုအမေရိကမှာလဲမုန်တိုင်းတိုက်တယ်လို့ကြားတယ်အိမ်နေတော်တော်များပျက်စီးသွားတယ်လူတွေလည်းပါချင်းပါမှာကဘာကြီးကဒီလိုပဲကွက်တိကွက်ချမ်းနေတော့ပျက်စီးနေပြီသူလည်းဝိတ်လျှော့တော့လူလည်းဒီလောက်များလဲလူအင်အားတွေထမ်းထားတော်တော်ပင်မရပေါ့လူတွေကလည်းအခုတေတော့မှလားတေတယ်လို့ပြောနေပွားလာလဲလူကြီးနှောင်းနေတာမဟုတ်မာပြီမှာလဲတိုက်တယ်ပြိုတယ်လူတွေတေကြစိတ်မကောင်းပါဘူးလူဖြစ်လာပြီမှာတော့ဘယ်သူကအလွယ်ဘူးတေချင်ပါဘူးနော်ကဘာကြီးရတယ်လူချောင်းနဲ့လူရှိမှာပေါ့လူဖြစ်လာပြီမှာတော့ဘယ်သူကအဲ့လိုချက်ချင်းလူဘဝကနေစွန့်ခွာသွားခြင်းမှာကိုလည်းနေရမလားတေးရမလားဆိုတာမသိသေးဘူးမနေ့ပြန်တစ်ပတ်ခါကိုတေးလို့ရှိရင်ကိုတဲဆောင်းသွားနိုင်တာဆိုတော့ကိုရဲ့စိတ်ဝိညာဉ်မရှိတယ်အားကြောင့်တေးလည်းမကြောက်နေလည်းမကြောက်ကိုစိတ်ဝိညာဉ်ကတန့်နေမှုလို့တယ်သူများမျက်ရည်ကြမှာစားမယ်ဘဝမျိုးသူများကိုအနိုင်ကျင့်မှရရှိမယ်ငွေကြေးမျိုးအဲ့လိုမျိုးကအဆင်ပြေဒီမှာလည်းအလုပ်တွေတော့တန်ရှင်းလုပ်တယ်လုပ်တယ်လာတယ်တော်တော်များပြီအခုအဝယ်လမ်းပြီးတော့မိဘူးနဲ့တိုက်အလုပ်ကိုမြင်မြန်လုပ်တယ်တတိယမှာအလုပ်မြင်မြန်လုပ်မှကြိုက်တယ်မြင်မြန်ပြီးမှကောင်းလန်းကောင်းမြန်လဲမြန်မှန်လဲမှန်အဲ့လိုဖြစ်အောင်လုပ်ရတာပေါ့တတိထားဆင်ခြင်ပြီးတော့မြန်မာပြည်အတွက်လည်းစိတ်မကောင်းပါဘူးကိုယ့်အတွက်ကိုလည်းစိတ်မကောင်းဒါပေမဲ့ကိုအားငယ်ဝမ်းနေတဲ့အခါကိုယ့်တက်ဆိုးတဲ့လူတွေနဲ့စားပေါ့အမြင်ကိုမော့ကြည့်လို့တော့လဲခေါင်းညောင်းတယ်အောက်ကငုံကြည့်လို့လည်းခေါင်းညောင်းတယ်ကိုရှိကိုပဲဒီဇိုင်းမကြည့်နေမယ်ဆိုရင်လဲတခြားအရက်တွေကိုလစ်လို့ရှိရရောက်နေမှာကြပါအဲ့ဒီတော့အပေါ်မော့ကြည့်တဲ့အခါလဲတစ်ခါတလေမော့ကြည့်အောက်ကငုံကြည့်တဲ့အခါလဲငုံကြည့်ပေါ့အမြဲတမ်းနေဖြစ်တာတော့ကိုတက်မှတ်တည်ကြရမှာနေဖြစ်တယ်အဲ့ဒါလေးပြောတာပါအလုပ်ဆက်လုပ်လိုက်အောင်